ဒီကတော့ဒီ
ချက်ပြီးတော့မရှင်းပြတော့ပါဘူးเนาะအဲ့တော့ D5 ကိုပဲကျွန်တော်တို့တွားပါမယ် D5 ဆိုရင် Bishop F3 စားပါမယ်နောက်ထပ်ချက်ပြီးတော့ Bishop နဲ့စားရင် Knight C5 တွားပါမယ်ရွေချက်ကတော့မလုပ်မလဲဆိုတော့ Knight F3 စားမယ်เนาะဘောရ3ပြန်စားရင်ဒါဒီအဲဒီကွက်ပိတ်အနေထားမှာ speed ကအဖြူကကျဲတယ်အနက်ကကျင်းတယ်လူကျင်းတဲ့နေရာမှာအယုတ်ကနှစ်ကောင်ဒီဝဲကျင်းတဲ့ခါမှာဒါချောင်းချောင်းလေးနဲ့ကလာလို့ရတဲ့နေထားမှာဖြစ်တယ်။ဒါကြောင့်မလို့ဒါမဆိုးပြောမပြည့်စီစစ်တက်မယ်ကိုယ်ရိုက်တက်မယ်စသဖြင့်ဘလို့ပဲဖြစ်ဖြစ်ကစားလို့ကစားပြောတဲ့နေထားတခုရှိပါတယ်။နော် night ကိုလည်းဒါ night C5 တို့ဇန်ဘုံနဲ့ E5 တို့နဲ့လှည့်ပြီးကစားလို့ရတဲ့နေထားဖြစ်တဲ့အတွက်ဒါမင်းတို့အဲဒါကောင်းမွန်တဲ့နေထားတခုရတယ်လို့ပြောရင်လည်းဒါမှမားပါအောင်နော်။ဘလို့ဟုတ်ပြီအဲ့တော့ဘာလို့လဲ Bishop E2 ပြန်ဆုတ်မှာပေါ့ဗျာနော်ဒီဘက်မှာ Bishop E2 ဆုတ်တယ်ဆိုတော့ F4 တက်လိုက်မြင်းကြပါမယ်နော်အဲ့ဒါကြောင့်မလို့အဲ့ဒါကြောင့်မလို့ကျွန်တော် Knight B6 ပဲခုံရပါမယ် Knight B6 က C4 ကနေကိုကျွန်တော်ချင်းချောက်ထားတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ C4 နဲ့ကိုချင်းချောက်ထားတဲ့အခါမှာအဲဖြူနေနဲ့ရွှေ့စရာ3-5ကွက်တော့ရှိပါတယ်နံပါတ်1ကတော့ကျွန်တော်ထင်တယ် C5 ဖြစ်မယ်ထင်တယ်ဟုတ်ပြီ C5 ဆိုရင်ကျွန်တော်တို့ဘာသွားမလဲ Knight B4E3 ကပြီးတော့ P2 ကပုံတော့တိုက်ခိုက်တာဖြစ်ပါတယ်ဒီကွက်ကတော့ကျွန်တော်ထင်တယ်အမဲကောင်းနေပါတယ်အဲ့ဒါကြောင့်မလို့ဒီကတော့ခြူနေနဲ့ရွေးမယ်လို့မယူဆပါဘူးနောက်တစ်ကွက်ရှိနေတာက Bishop D4 ပါ Bishop D4 ဆိုတာကတွဲဝိုက် BC4 ကပုံကဝယ်တာဖြစ်ပါတယ် C4 ကိုတွဲစားလို့မရဘူးစားရင်တကောင်ကြပါမယ်စားကြည့်လိုက်အဲ Knight E4 Bishop G7 King G7Bishop C4 Knight C4 Queen D4 Knight E5 F4 ဆိုတကောင်ကြပါလိမ့်မယ်။နော်ငင်းတကောင်ကြတော့။ဟောအဲ့ဒါကြောင့်အဲ့လိုလေးကြာထားတာဖြစ်ပါတယ်။ဒါလေးကိုဒါသူကတွေ့ဝိုက်ပြီးကြာထားတာပေါ့ဗျာ။အဲ့ဒီတွေ့လေးကို C4 ကနဲ့ဟုတ်။အဲ့ကျွန်တော်တို့က C5 Bishop ပြန်ဆိုရင်စားမယ် C4 ကွက်ဟုတ်။ဟုတ်ပြီနော်။အဲ့ Bishopပြန်လာရင် C4 ကိုစားမှတော့အထင်မပြေဘူး Bishop ပြန်ဆုတ်လို့မရဘူးအဲ့တော့စားမှရတော့မယ်စားရင်လည်း Bishop E5 စားရင် Bishop E5 စားရမယ်အမဲအကွက်တွေကိုလုံးဝစုမထားပြီးသားဖြစ်ပါတယ်အဲ့တော့ဒီဟာဒီဒီ Indian ရဲ့ဒါအဓိကကစားနေကြတိုင်းမှာအမဲအကွက်တွေကိုကတစ်ဆင့်ကစားသွားတာရှိပါတယ်အဲ့တော့အမဲအကွက်ကို Dead Square လို့ခေါ်တော့ Dead Square ရဲ့အဆင့်ကစားရှိတယ်ကဲစားတယ် DC ဆိုရင် DC ပြန်စားတယ် F4 တက်ရင်ကျွန်တော်ဒါတစ်ခုပဲရှိတယ် C5 တက်မယ်ဘီရှော့ဆိုရင် C4 ကနေဥစားမယ်အဲ့တော့ဘီရှော့ကဆုတ်လို့မရတော့သေးကြတယ်ဟုတ်တယ်မလားအဲ့တော့ဘီရှော့ကဆုတ်လို့မရဘူးဆုတ်လို့မရနှစ်ခုပဲရှိတယ်စားဖို့ပဲရှိတယ်ရှိရမင်းဦးဘီရှော့နဲ့စားတယ် F စားတယ်အဲ့ဒါကိုကြည့်လိုက်တယ်ဆိုရှင်းရှင်းလေးပါပဲဘယ်လိုပဲပြောအမဲအကွက်တွေကို Dash Square တွေကိုအမဲကစုမှုထားပြီးပါပြီကောင်းတယ်မဲတွေကစားလို့ကောင်းတယ်အဲ့တော့ဟုတ်ပြီအဲ့တော့ဒီ Bishop D4 ဒီလဲတိတ်ကောင်းတဲ့အကွက်မဟုတ်ဘူးဆိုတာ우ဒါတိအဲ့တော့ဟုတ်ပြီအဲ့တော့ဘာရွှေ့မလဲ B3 သွားလို့မရဘူး Yuden နဲ့ Knight Knight E4 စားလိုက်ရင် C3 ရဲ့မြင်းကြီးကျန်နေခဲ့တယ်အဲ့တော့အဲ့ဒါလည်းအဆင်မပြေဘူးအဲ့မှာအဖြူမှာတကွက်ပဲရှိပါတယ် Queen B3 ပဲဖြစ်ပါတယ်ဒါကောင်းတော့ရွှေ့ပါပဲကွင်းဘီ3ဆိုရင် C6 တက်ပါမယ်ကျွန်တော်တို့ကဘဟုအဓိကထားပြီးတိုက်ပါမယ်အဲဆိုရင်တစ်ဖက်မှာ F4 လိုက်ပြရှိပါတယ်အဲဘုသူပြန်ဆုတ်မယ် Knight E4 D7 ဒီကွက်ကတော့ဒါကစားပြောတဲ့နေတာဖြစ်ပါတယ်နောက်ကျ Rook C8 လာမယ် Knight C8 လာမယ်စသဖြင့်ဒါတက်ကကခေကမှုဘုန်းနဲ့ကွင်းဆိုင်ဘက်ကပြီးတော့ပြန်ပြီးတော့ဒါကစားကွင်းရတဲ့အနေအထားမျိုးလေးတွေရှိလာပါတယ်အဲဒါဟုကွင်းဆိုင်ကလည်းတိုက်ဆက်ကသူ့ရဲ့နေအနေထားနဲ့သူ့ရဲ့အယုတ်တွေကကွင်းဆိုင်ကိုသွားတာဖြစ်တဲ့ကွင်းဆိုင်ကိုပြန်တိုက်ဖို့ဆိုတာလေခဲရင်ပါတယ်ဒါဒီဘလိုပဲပြောကစားပြောတဲ့အနေထားတခုကိုရရှိတာဖြစ်ပါတယ်ဟုတ်ပါပြီအဲဒါဆိုရင်တော့ဒါကျွန်တော်တို့နေနေရတော့ဒါဟိုပါနော်ဟိုဒီကနေပတ်သက်ပြီးတော့ classical preparation နဲ့ပတ်သက်ပြီးတော့ Bishop G4 line ဒီမှာပြီးပါပြီပြီးတဲ့အခါမှာနောက်နေ့ကျရင်လည်းအဲဒါဆက်ပြီးတော့အဲလိုရတဲ့ Sam Mate Fall Bonnetes Group Everwhere တို့ E3 Variation တို့အဲနောက်ပြီးတော့တခြား language လေးတွေလည်းကျွန်တော်ထပ်ပြီးတော့တင်ပြပေးပါဖြစ်ပါတယ်အဲဒီနေ့တော့ဒါလည်းတော့ပါပဲ
alo le tu tu de ma le